ွှေဟောင်းကနေတင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ရွှေကုန်းစည်ရော်တွင်လုံလောက်ပြေရွှေသင်္ကန်းကရန်လှူဒါန်းနိုင်နေဆိုတဲ့သတင်းဖြစ်ပါတယ်။ရွှေကုန်းစည်ရော်မြက်ကြီးကိုအခုနှစ်စက်တင်ဘာလကစတင်ပြီးလုံလောက်ပြေရွှေသင်္ကန်းကတ်လှူဖို့လှူဒါန်းနိုင်တယ်လို့ရွှေကုန်းစည်ရော်ဘန်နာတော်ထင်းခေါ်ပကအဖွဲ့ကနေသိရပါတယ်။လုံလောက်ပြေရွှေသင်္ကန်းကတ်လှူနိုင်မှုအတွက်ရွှေစင်ရွှေပြား30လက်မှပလဲရွှေတစ်ချက်သားတစ်ချက်ကို25သိန်းရွှေစင်ရွှေပြားတစ်ပေပလဲရွှေ6ချက်သားတစ်ချက်ကို7,150နဲ့ကုသိုလ်ယူပါဝင်လှူဒါန်းနိုင်မှာဖြစ်တယ်လို့ဆိုပါတယ်။ရွှေကုန်းစည်ရုံမြကြီးကို9နှစ်တကြိမ်လုံလောက်ပြေရွှေသင်္ကန်းစက္ကန့်လှူဒါန်းတာဖြစ်ပြီးနောက်ဆုံးရွှေသင်္ကန်းကတ်လှူတာကတော့2018-2019ခုနှစ်ကဖြစ်တယ်လို့သိရပါတယ်။ဒါအပြင်ရွှေကုန်းစည်ရုံမှာဝါရင်းကာလဖြစ်တဲ့ဝါဆိုလိုက်ပြီနေ့ကနေသတင်းချုပ်လိုက်ပြီနေ့အထိဓမ္မစကြာခါရုံနေ့အခမ်းအနားနဲ့ဝါဆိုရွှေကြာသင်္ကန်းကတ်လှူပူဇော်ပွဲမင်္ဂလာခမ်းအနားမြစ်တာခါရုံနေ့အခမ်းအနားနဲ့ပန်းပေါင်း 8,400 ပူဇော်ပွဲဂရုတမအခါတော်နေ့အခမ်းအနားသတင်းချုပ်မိထုံးပွဲတော်အခမ်းအနားနဲ့အဘိဓမ္မာအခါတော်နေ့အခမ်းအနားတွေကိုလည်းစီကားတိုက်မြိတ်စွာကျင်းပသွားမှာဖြစ်တယ်လို့သိရပါပါရှင်။